အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာ Rocky Rabbit ရဲ့ September 12ရက်နေ့အတွက် Anikma ရဲ့အဖြစ်ကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ Anikma ရဲ့အဖြစ်ကိုမိမိကရရှိသွားခြင်းအပြင် Total Ank ရဲ့အရေးအတွက်ပမာဏတိုးလာပြီးတော့ Airdrop ရရှိတဲ့အခါမှာပုံမှန်များပြားတဲ့ Airdrop ကိုရရှိမှာပဲဖြစ်ပါတယ် September 12ရက်နေ့အတွက် Anikma ရဲ့အဖြစ်ကိုထည့်ဖို့အောက်မှာရှိနေတဲ့တုံးခုထဲကနေပြီးတော့မှအလဲမှာရှိနေတဲ့ Earn ဆိုတာလေးကိုနေပေးလိုက်ပါဒီလိုနေပေးလိုက်တဲ့အခါမှာDaily Tax ဆိုတာလေးကိုတွေ့မြင်ရမှာဖြစ်ပြီးတော့ဒီထဲကနေ Anikma ဆိုတာလေးကိုရွေးချယ်ပေးရမှာပဲဖြစ်ပါတယ်အကယ်၍သာမိမိက Anikma ကိုမှန်သွားခဲ့သည်ရှိတော့ 2.5 billion ကို free ရရှိမှာဖြစ်ပါတယ်ဒါလေးကိုနေပေးလိုက်ပါထပ်မံပြီးတော့က Do it now ဆိုတာကိုရွေးချယ်ပေးရမှာပဲဖြစ်ပါတယ်အဲ့တော့ဒါလေးကိုစစ်ပြီးတော့နေပေးလိုက်ပါဒီနေရာမှာစာလုံးလေးတွေကိုတွေ့ပါလိမ့်မယ်မန်အောင်ရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့အရင်ဖြစ်လိုက်ပါမယ်ပေါ့နော်ကျွန်တော်ပြီးတဲ့အခါကျရင် secretion ယူပြီးတော့မိမိဘာသာမိမိဖြစ်နိုင်ပါတယ်အကယ်၍မိုင်းရင်လည်းပဲကျွန်တော်အရင်မားပါမယ်ပေါ့နော်အဲ့တော့အခုဗီဒီယိုကိုကြည့်တဲ့သူကတော့အမှန်ကိုပဲရယူလိုက်ပါ yeah so ကြည့်အောင်โอเคဆိုတော့ဒီအဖြေကတော့အမှန်ပဲလို့ထင်တာပဲပေါ့နော်အဲ့တော့ remaining time ဆိုတော့လည်းကိုကျွန်တော်နှိပ်လိုက်ပါမယ်ဆိုတော့အစိမ်းအောင်လေးပေါ်လာခဲ့ပါပြီ congratulation ပါဒါဆိုရင် Anikma ရဲ့ reward ဖြစ်တဲ့ 2.5 million ကိုရရှိသွားပြီဖြစ်ပါတယ် claim ဆိုတာလည်းကိုနှိပ်ပေးလိုက်ပါဒါဆိုလို့ရှိရင်ရရှိပြီဖြစ်ပါတယ်အဲ့တော့ရရှိလာတာတွေကိုကျွန်တော်တော့ဒီလိုက်တော့ထားမှာတော့မဟုတ်ဘူး mindset ကိုတစ်ချက်သွားလိုက်မယ်ဒီထက်ကနေပြီးတော့ tournament ဆိုပြီးတော့ရှိပါတယ်အဲ့ဒီ tournament ဆိုတဲ့အထက်ကနေပြီးတော့မှဟိုးအောက်ဆောင်မှာရှိတဲ့EPEX Tournament ဆိုတဲ့အထက်ကနေတွားရမှာပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့တင်လို့တော့မရသေးဘူးပေါ့နော်ဒီနေရာမှာ Flexible and Trainee Coach မှာကျွန်တော်ရဲ့လိုအပ်ချက်အရာ Level 7ဖြစ်နေဖို့တော့လိုအပ်ပါတယ်အဲ့တော့ကျွန်တော်ဓာတ်ကိုမပြည့်သေးတာဖြစ်တဲ့အတွက်ကြောင့်အရှိမ Exclamation Mark လေးပေါ်နေပါတယ်ဒါကြောင့်မို့ဒီကောင်ကိုပြင်အောင်လုပ်ရမှာဖြစ်တယ်အဲ့တော့ Flexible and Trainee Coach ကိုနေလိုက်ပါခုဒီဗီဒီယိုကိုကြည့်တဲ့သူတွေမှာကဒီ Task ကပြည့်ချင်လဲပြည့်နေပါမယ်ပေါ့နော်မပြည့်လဲမပြည့်ဘူးဗျာမပြည့်ဘူးဆိုရင်ကျွန်တော်ရဲ့လုပ်တယ်လို့မျိုးလိုက်လို့ရပါတယ်flexible and trainee coach ကိုသွားလိုက်မယ်အောက်ဆုံးတစ်ခုဖြစ်ပါတယ်ဒါကြောင့်မို့တေချာတာကတော့ဒီ coach စားကနေပြီးတော့အစားအစုပ်ထိသွားမှာဖြစ်ပါတယ်ဆိုတော့ဒီကောက်ကိုမသွားခင်မှာ fighter ထဲမှာရှိတဲ့ဒီ supplement ဆိုတဲ့နေရာကနေအစားပြီးတော့သွားရမှာဟိုဘက်ကိုရောက်ဖို့ကဒီကနေအရေးစားမှာမဟုတ်ရင်တော့မရဘူးပေါ့နော် okay ဆိုတော့ဒီကောက်လုပ်ရင်လဲတော့အလဲကားတော့မဖြစ်ပါဘူးဒီအပေါ်မှာ our income ဆိုတဲ့ရှာလေးရှိတယ်အဲ့ဒီ our income ကဒီအပေါ်ကပေါ့နော်3 hours in camp ဆိုတဲ့နေရာလေးမှာအစားထိုးပြီးတော့ဝင်သွားမှာဖြစ်ပါတယ်။နောက် coach ကပွတ်ပြီလား။ okay ရပြီပွတ်ပြီပါပြီပေါ့နော်။ပွတ်ပြီဆိုလို့ရှိရင်ကျွန်တော် whole out ဆိုက flexible training coach ကိုဖွင့်ဖို့ကဒီကနေစပြီးတော့ဖွင့်ရမှာဖြစ်တယ်။အကုန်လုံးသာဖြည့်လိုက်ပါပေါ့နော်။အဖြစ်ဝါရော။အာဟိုဘက်မှာကက်တွေလိုရလားမသိပါဘူး။ဟုတ်တယ်ခဏလေးဒါလေးပြီးအောင်ဖြည့်လိုက်ပါဦးမယ်။ Okay ရပါပြီပေါ့နော်ပြီးတော့ရင် coach တွေကိုပြန်သွားပြီးတော့ဒီကောင်းကိုပြန်တင်ပါမယ်။ Spring okay Sorry Okay now so flexible trainee coach ကိုကျွန်တော် level 7အထိဒီနေရာမှာတင်ခဲ့ပြီးသွားပြီဖြစ်ပါတယ်။ဒါကြောင့်မို့ tournament ဆိုတဲ့အထဲကိုကျွန်တော်ပြန်သွားလိုက်မယ်။အဲ့ဒီ tournament ဆိုတဲ့အထဲကနေပြီးတော့ EPEX tournament ဆိုတဲ့အထဲမှာဟာဒီတစ်ခါကျရင်တော့ point ကမလုံလောက်တော့ဘူးပေါ့နော် insufficient fan ဆိုပြီးတော့ဖြစ်သွားပြီဖြစ်ပါတယ်။ဆိုတော့ကကျွန်တော်နောက်ထပ် video မှာမယ်တင်လို့ရပါတော့မယ်ပေါ့နော်။အဲ့တော့ဒီ video မှာဒီကောက်ကိုရောက်ရှိနေတယ်ဆိုရင်မိမိဘာသာမိမိပဲတင်ခဲ့ပါပေါ့နော်ကျွန်တော်ကလိုက်စောက်နေကြမလို့အပ်ပါဘူး okay ပါဆိုတော့အားလုံးလွယ်ကူအဆင်ပြေချုံးမွေ့မယ်လို့အာယုံကြည်ပါတယ်အဲ့တော့ point တွေလည်းပဲအများကြီးရရှိမယ်လို့ယုံကြည်ပါတယ်
โอเคပါဆိုတော့ဒီဗီဒီယိုလေးကအကျိုးရှိတယ်ဆိုလို့ရှိရင်ကျင်နေပါပြီနောက်တဲ့ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်အားလုံး thank you ပါအဆင်ပြေတယ်ဆိုလို့ရှိရင်ပေါ့နော်ဒီဗီဒီယိုကို like လေးနဲ့အပိတ်ခဲ့ပါလို့အကြံပြုချင်ပါတယ် yeah ဆိုတော့ add လေးတွေလည်းပဲအများကြီးပိုင်ဆိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ scammer တွေကလည်းပဲ crypto နဲ့ပတ်မှာအရန်ပေါ်များတာဖြစ်တဲ့အတွက်ကြောင့်မို့ give you ပြုပြီးတော့ဒါအသုတ်ပြုစေချင်ပါတယ်โอเคပါဆိုတော့ကျေးဇူးတင်ပါတယ်